ပရိသတ်တို့အားလုံးပဲမင်္ဂလာပါ Daily English in Burmese Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်တို့ရှင်ဒီကနေ့မှာတင်ဆက်ပေးသွားမယ့်သင်ခန်းစာလေးကစီးပွားရေးနဲ့လုပ်ငန်းခွင်ကအသုံးများတဲ့အင်္ဂလိပ်စကားပြောအကြောင်းကိုဒီကနေ့မှာတင်ဆက်ပေးမှာဖြစ်ပါတယ်သင်ခန်းစာလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို subscribe လေးပြုလုပ်ပေးခဲ့ပါအောင်နော်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်မှုဘေးနား notification ကောင်းလေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကဲဒါဆိုရင်တော့သင်ခန်းစာလေးကိုအခုပဲစလိုက်ရအောင်ပါ The more, the better. ပိုလီလီကောင်းနေလီပေါ့ရှင် The more, the better. ပိုလီလီကောင်းနေလီပေါ့ရှင် The more, the better. On leave. ခွင့်ယူထားတယ် On leave. ခွင့်ယူထားတယ် On leave. Without effort, no success. စူးစမ်းမှုကင်းရင်အောင်မြင်ဖို့ဝေလာဝေးပဲ Without effort, no success. စူးစမ်းမှုကင်းရင်အောင်မြင်ဖို့ဝေလာဝေးပဲ Without effort, no success. That is beside the point. ခုတ်ရတခြားရှာရတလွဲပါပဲ That is beside the point. ခုတ်ရတခြားရှာရတလွဲပါပဲ That is beside the point. Belongings of the staff. ဌာနပိုင်ပစ္စည်းတွေလေ Belongings of the staff. ဌာနပိုင်ပစ္စည်းတွေလေ Belongings of the staff. The property has changed hands. ပစ္စည်းလက်ပြောင်းသွားပြီ The property has changed hands. ပစ္စည်းလက်ပြောင်းသွားပြီ The property has changed hands. I have lots of good new products. အသစ်ထုတ်လုပ်မှုတွေရှိတယ် I have lots of good new products. အသစ်ထုတ်လုပ်မှုတွေရှိတယ် I have lots of good new products. What a job. တဲဟုတ်နေတဲ့အလုပ်တစ်ခုပါပဲလား What a job. တဲဟုတ်နေတဲ့အလုပ်တစ်ခုပါပဲလား What a job. Competition encourages trade. အပြိုင်ဆိုင်ကကူးတန်းရောင်းဝယ်မှုကိုအားပြုတယ်လေ Competition encourages trade. အပြိုင်ဆိုင်ကကူးတန်းရောင်းဝယ်မှုကိုအားပြုတယ်လေ Competition encourages trade. Make a call. Ring up. ပုံစလိုက် Make a call. Ring up. ပုံစလိုက် Make a call. Ring up. Take steps to make sure. တေချာပေါက်ဖြစ်အောင်ဆက်လုပ် Take steps to make sure. တေချာပေါက်ဖြစ်အောင်ဆက်လုပ် Take steps to make sure. Don't find fault. အပြစ်မရှာနဲ့ Don't find fault. အပြစ်မရှာနဲ့ Don't find fault. Hard luck. Unlucky. ကန်ဆိုးမှုမောင်ကြတာပဲကန်ဆိုးပြီ Hard luck. Unlucky. ကန်ဆိုးမှုမောင်ကြတာပဲကန်ဆိုးပြီ Hard luck. Unlucky. Why so soon? လောလာချီလား Why so soon? လောလာချီလား Why so soon? No need to hurry. လောဖို့မလိုဘူး No need to hurry. လောဖို့မလိုဘူး No need to hurry. Mind your own business. ကိုယ့်အလုပ်ကိုယ်လုပ် Mind your own business. ကိုယ့်အလုပ်ကိုယ်လုပ် Mind your own business. Get yourself settled in. နေသားတကြားရှိပြီလား Get yourself settled in. နေသားတကြားရှိပြီလား Get yourself settled in. Do justice. မှန်မှန်ကန်ကန်လုပ် Do justice. မှန်မှန်ကန်ကန်လုပ် Do justice. Candidate had got in. ကိုယ်စားလှယ်လောင်းအရွေးခံရပြီ Candidate had got in. ကိုယ်စားလှယ်လောင်းအရွေးခံရပြီ Candidate had got in. No more work at present. လောလောဆယ်အလုံးမရှိဘူး No more work at present. လောလောဆယ်အလုံးမရှိဘူး No more work at present. You know best. ကျွမ်းပါတယ် You know best. ကျွမ်းပါတယ် You know best. Fix things up. ကိစ္စတွေအဆင်ပြေအောင်စီမံလိုက်တော့
Fix things up. ကိစ္စတွေအဆင်ပြေအောင်စီမံလိုက်တော့ Fix things up. Better as it is. ဒီတိုင်းပဲကောင်းပါတယ် Better as it is. ဒီတိုင်းပဲကောင်းပါတယ် Better as it is. What position? ဘာရာထူးလဲ What position? ဘာရာထူးလဲ What position? Time's rotten. အချိန်ပုတ်တာပဲ Time's rotten. အချိန်ပုတ်တာပဲ Time's rotten. It's only a step, right? ဒါအစပြိုးစားပဲရှိသေးရဲ့ဟုတ်စား It's only a step, right? ဒါအစပြိုးစားပဲရှိသေးရဲ့ဟုတ်စား It's only a step, right? Yes, quite all right. ဟုတ်တာပေါ့ Yes, quite all right. ဟုတ်တာပေါ့ Yes, quite all right. What have you got against him? သူနဲ့ဘာဖြစ်လို့မတည့်ရတဲ့တော့ What have you got against him? သူနဲ့ဘာဖြစ်လို့မတည့်ရတဲ့တော့ What have you got against him? Yes, annual trade fair. ဟုတ်တယ်နှစ်ပတ်လည်ကုန်စည်ပြပွဲပဲ Yes, annual trade fair. ဟုတ်တယ်နှစ်ပတ်လည်ကုန်စည်ပြပွဲပဲ Yes, annual trade fair. What's the production of commodity? ကုန်ထုတ်လုပ်မှုအခြေအနေဘယ်လိုလဲ What's the production of commodity? ကုန်ထုတ်လုပ်မှုအခြေအနေဘယ်လိုလဲ What's the production of commodity? Send invoice, please. ကုန်ထုတ်လွှာပို့ပါ Send invoice, please. ကုန်ထုတ်လွှာပို့ပါ Send invoice, please. Send finished product. ကုန်ကြောပို့ပါ Send finished product. ကုန်ကြောပို့ပါ Send finished product. Mutual reliance. ကျွန်းကိုင်းပြီးကိုင်းကျွန်းပြီးသဘောအလုပ်လုပ်ကြတယ် Mutual reliance. ကျွန်းကိုင်းပြီးကိုင်းကျွန်းပြီးသဘောအလုပ်လုပ်ကြတယ် Mutual reliance. He has been prospering. သူကောင်းစားနေတယ် He has been prospering. သူကောင်းစားနေတယ် He has been prospering. Work with heart and soul. စိတ်ရောကိုယ်ပါလုပ်လေ Work with heart and soul. စိတ်ရောကိုယ်ပါလုပ်လေ Work with heart and soul. Sign on the promissory notes. ဂရီးစာချုပ်မှာလက်မှတ်ထိုးပါ Sign on the promissory notes. ဂရီးစာချုပ်မှာလက်မှတ်ထိုးပါ Sign on the promissory notes. I'd like to change currency notes. ငွေစက္ကူလဲလေကျင်ပါတယ် I'd like to change currency notes. ငွေစက္ကူလဲလေကျင်ပါတယ် I'd like to change currency notes. Where's on demand? ငွေချေးထားတဲ့စာချုပ်ဘာမှလဲ Where's on demand? ငွေချေးထားတဲ့စာချုပ်ဘာမှလဲ Where's on demand? Mortgage deed is needed urgently. အပေါင်စာချုပ်အရေးတကြီးလိုအပ်တယ် Mortgage deed is needed urgently. အပေါင်စာချုပ်အရေးတကြီးလိုအပ်တယ် Mortgage deed is needed urgently. Who's the mortgager? ပေါင်နှံသူဘာမှလဲ Who's the mortgager? ပေါင်နှံသူဘာမှလဲ Who's the mortgager? I'm mortgagee. ကျမကအပေါင်ခံသူပဲရှင့် I'm mortgagee. ကျမကအပေါင်ခံသူပဲရှင့် I'm mortgagee. Advanced money, please. စီယံငွေပေးပါရှင် Advanced money, please. စီယံငွေပေးပါရှင် Advanced money, please. Cash, please. Cash this check. ငွေလက်ငင်းပေးပါငွေလဲပေးပါ Cash, please. Cash this check. ငွေလက်ငင်းပေးပါငွေလဲပေးပါ Cash, please. Cash this check. Is there any credit? ရဖို့အတွေ့ရှိသလား Is there any credit? ရဖို့အတွေ့ရှိသလား Is there any credit? I've a debt. ကျမမှာအတွေ့ရှိရဲ့ I've a debt.
ကျမမှာအကြွေးရှိတယ် I've a debt. Still paying off debts. ကြွေးတွေကိုဆက်နေတော့မှာပဲ Still paying off debts. ကြွေးတွေကိုဆက်နေတော့မှာပဲ Still paying off debts. He's a creditor. သူကကြွေးရှင် He's a creditor. သူကကြွေးရှင် He's a creditor. Is your company shareholder? ခမတို့ကုမ္ပဏီအစုဆက်လား Is your company shareholder? ခမတို့ကုမ္ပဏီအစုဆက်လား Is your company shareholder? How much is investment capital? အရင်းနှီးဘယ်လောက်ရှိသလဲ How much is investment capital? အရင်းနှီးဘယ်လောက်ရှိသလဲ How much is investment capital? Any interest? အတိုးရောရှိသလား Any interest? အတိုးရောရှိသလား Any interest? Direct negotiation or indirectly? ဓာတ်ရိုက်ဆက်သွယ်မှုလားဒါမှမဟုတ်တခြားသူစီကတစ်ဆင့်လား Direct negotiation or indirectly? ဓာတ်ရိုက်ဆက်သွယ်မှုလားဒါမှမဟုတ်တခြားသူစီကတစ်ဆင့်လား Direct negotiation or indirectly? Any demands? အဝယ်လိုက်သလား Any demands? အဝယ်လိုက်သလား Any demands? Outstanding design. ပုံစံကတော့အပြန်စားပဲထိတ်တန်းလိုက်ရပဲ Outstanding design. ပုံစံကတော့အပြန်စားပဲထိတ်တန်းလိုက်ရပဲ Outstanding design. Better things for better living. ဟန်ကြပန်ကြနေထိုင်ဖို့အတွက်ပစ္စည်းကောင်းတွေပဲ Better things for better living. ဟန်ကြပန်ကြနေထိုင်ဖို့အတွက်ပစ္စည်းကောင်းတွေပဲ Better things for better living. The project is a success. လုပ်ငန်းအောင်မြင်နေ The project is a success. လုပ်ငန်းအောင်မြင်နေ The project is a success. Keep up the good work. အလုပ်ကောင်းကိုထိန်းထားပါ Keep up the good work. အလုပ်ကောင်းကိုထိန်းထားပါ Keep up the good work. A prompt reply, please. အမြန်အကြောင်းကြားပါ A prompt reply, please. အမြန်အကြောင်းကြားပါ A prompt reply, please. Repay the debt. ကြွေးပြန်ဆက်ပါအောင်ရှင် Repay the debt. ကြွေးပြန်ဆက်ပါအောင်ရှင် Repay the debt. What about the commercial sectors? စီးပွားရေးအတိုင်းဝိုင်းကဘယ်နဲ့လဲ What about the commercial sectors? စီးပွားရေးအတိုင်းဝိုင်းကဘယ်နဲ့လဲ What about the commercial sectors? Marketing activities, please. ဈေးကွက်ဝင်ရလားပြောစမ်းပါဦး Marketing activities, please. ဈေးကွက်ဝင်ရလားပြောစမ်းပါဦး Marketing activities, please. Stop worrying. မစိုးရိမ်ပါနဲ့လေ Stop worrying. မစိုးရိမ်ပါနဲ့လေ Stop worrying. Outstanding list. ကြွေးကြံ Outstanding list. ကြွေးကြံ Outstanding list. I need long-term profits. ရှေးရှေးအမြတ်ဆုံးလိုချင်ပါတယ် I need long-term profits. ရှေးရှေးအမြတ်ဆုံးလိုချင်ပါတယ် I need long-term profits. Long-term business, I hope. ရှေးရှေးလုပ်ငန်းကိုမျှော်လင့်ပါတယ် Long-term business, I hope. ရှေးရှေးလုပ်ငန်းကိုမျှော်လင့်ပါတယ် Long-term business, I hope. Sell yourself first. ကိုရောင်းကုန်လို့သတ်မှတ်လိုက် Sell yourself first. ကိုရောင်းကုန်လို့သတ်မှတ်လိုက် Sell yourself first. That is not its value. တန်ရာတန်ဖိုးထက်လျှော့ထားပါသေးတယ် That is not its value. တန်ရာတန်ဖိုးထက်လျှော့ထားပါသေးတယ် That is not its value. What about the business schedule?
ပစ္စည်းစည်းရင်းကိုဘယ်လိုသဘောရလဲ What about the business schedule? ပစ္စည်းစည်းရင်းကိုဘယ်လိုသဘောရလဲ What about the business schedule? ဟုတ်ကဲ့ပါဒီကနေ့မှာပရိသတ်တို့အားလုံးနားဆင်ကြရတဲ့သင်ခန်းစာလေးကစီးပွားရေးနဲ့လုပ်ငန်းခွင်ကအသုံးများတဲ့အင်္ဂလိပ်စကားပြောတဲ့အကြောင်းကိုနားဆင်ကြရတာဖြစ်ပါတယ်နောက်လာမယ့်သင်ခန်းစာမှာလည်းအကြောင်းအရာမျိုးစုံကိုထပ်တင်ပေးမှာဖြစ်လို့ကျမတို့ရဲ့ channel လေးကိုကြိုက်နေတတ်တယ်ဆိုရင် subscribe လေးနှိပ်ထားပေးပါအောင်နော်ဒါဆိုရင်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်